ညာလေးတညာဒါလေးကမသာဘွားလေးတဲ့သူလေးရောက်လာဘူးသူလည်းနေတာမပေးပါနဲ့ဂီတာလေးနဲ့ဆိုညီတဲ့အခါအိုးသချင်းနဲ့ကိုယ်သလုံးသာခဏလေးတွင်မှချမ်းဝင်ခဲ့ကာရမဒန်တွေထဆွမ်းထတော်လကလေးနဲ့ရင်ခုန်မဝင်စေသည်ဒီခါနဲ့နမဲဘယ်လိုခေါ်လဲအတင်းငါမေးချီတော့ခွေသူနမဲသဘောဝါလို့ပြောခဲ့